ွားရဲ55ဘွယ်ကတ်ကြီးလို့နိုင်သွားပါရဲ့နော်ကဲဘွယ်ရဲ့ကပ်ဘလူးတော့ပဲအနိုင်ရရှိသွားတဲ့ဘွယ်တွေပါနော်အခုတော့ဘွယ်စယူရကဲကိုစနော1လက်ဖြစ်သွားပါပြီနော်ဒေါင်းလို့မရတော့ပါဘူးယူနော်အချင်းဝင်ထွင်းရင်ဒေါင်းလို့မရဖိုက်နေတာဘလူးဘောဘလူးရေးဘာဟောပါသောက်ခံပြန်နော်ဟုတ်တာဘာလို့မရတော့ပြန်နော်ပွဲလေးစနေဘေးကြီးပိတ်ပါရဲ့လက်ဝမ်းပါဗျာအဲဒီကိုကြီးဆိုပိုက်မကျော်ပါဘူးနော်ထားပစ်ထူတာထားပစ်ရှိမှာဗျာအာရင်းနေပူနေရင်းနေပူနေတော့မလောင်းပါနဲ့နော်ဒီခဲကြီးတွေနဲ့လောင်းလို့ရပါဗျာကဲကြည့်ယူအားလုံးပဲမင်္ဂလာပါနော်ဘုရားရှင်တော့အပြုကြီးကဆင်းကြီးခုံးကိုကင်းနေညီတော်ကိုညီတော်တပောက်တို့ကိုဆင်းကြီးတပောက်ထုတ်ပါဗျာနော်ဆင်းကြီးဆာမီချိန်ပါဗျာနော်ဝမ်းလက်ပါဗျာဝမ်းလက်ပါဗျာနော်ໄຂຍໍເຊື່ອສາມຈેລະວ່າມາບ່ຍສາມຈેລະວ່າມາເນາະເຊື່ອສາມຈેວ່າລະບາເນາະအဲဒီတော့ဒါလေးဓာတ်ပဲကဲခုစာပင်ချိန်ပါဗျာနော်စာပင်ချိန်လက်ဝမ်းပါဗျာနော်တော့ဖန်နေမင်းဖောက်ပြီးလာပြီအာကိုကြီးဖောက်ပြီးမယ်နော်တော့ဖန်နေဖောက်ပြီးမယ်ဗျာနော်ကျွန်တော်တို့နောက်ကောင်းခေါင်းဝင်မှာဖြစ်ပါတယ်နော်ကိုဆွင်တော့ကိုဆွင်တော့ဆာပင်ချိန်လက်ဝမ်းပါဗျာနော်လက်ဝမ်းပါကဲကိုဆွင်တော့ကိုမီဇော်နာမည်ခေါ်ပေးပါတယ်9 9နင်းထွန်းဟုတ်ကဲ့မင်္ဂလာပါနော်အကိုကြီး2ယောက်တွဲပြီနော်ကပ်ဘလူးနိုင်ပါပါကိုကြီးနော်2ယောက်တွဲရဘလူးနိုင်ပါပါဗျာနော်ကဲ1 off ပါဗျာနော်အမှခေါ်ပြီနာမည်ခေါ်ပြီနော်ကို9လင်းထွန်းဟုတ်ကဲ့ကဲဒီတော့2 1ဖြစ်သွားပါဗျာနော်2 1ပါနော်ကိုဆိုရင်တော့2 1ဖြစ်သွားပါဗျာနော်ကဘလူကောင်းပါရဲ့နော်ဒါရလေးပဲနော်ကိုညီတော်စားပွဲကိုရှိခွင့်ပါပါတယ်ပဲညီတက်သွားတယ်နော်စားပွဲချိန်1 2ပါဗျာကဲကိုစင်းကြီးစားပွဲထုတ်ပါဗျာကဲဒီလိုကုန်းကိုကိုကင်းလေးကောင်းပါရဲ့နော်စားပွဲချိန်စားပွဲချိန်ပါရဲ့နော်2 1ပါဗျာ1 2ပါဆက်ပြီးတော့ကိုဖင်းစားပြီပါနော်ကိုရင်လေးအသားတော်မဲသွားတယ်ဟုတ်ကဲ့မဲသွားပါဗျာဟဲ့ကိုစနကိုဖုံးကိုကွာရင်ပြတာကောင်းသွားပါနော်ဒီပွဲလေမျှပါမျှပါကိုရင်နော်ကိုချုပ်ကမျှပါဗျာကိုကင်းလေးတတ်တော့မဲပါပါနော်ကျွန်တော်လည်းမဲပါပါအကုန်လုံးမဲပါပါဒီကူရှင်တော့ကိုကင်းလေးမိသားရချင်းပါပါနော်အေးကူရှင်တော့3 1ဖြစ်သွားပါကြနော်3 1ဖြစ်သွားပါနော်နောက်လို့ရသေးလားကိုရေမရောတော့ဘူးကြနော်နောက်လို့မရတော့ပါဘူးကြနော်အခု3 1ဖြစ်သွားလို့ပါကိုကြီးနော်အခုလွင့်နေတာပိုင်းတကွန်လားဒီကိုကြီးနောက်တယ်နော်ပိုင်းတကွန်မဟုတ်ပါဘူးနော်
ကျွန်တော်တို့သူမပြတ်မြစ်ချက်တဲ့ကောင်းလေးပဲနော်ပိုင်တကုံတော့မဟုတ်ဘူး1 3ပါဗျာဒါဆာမီချေ3ဝင်ပါဗျာနော်ဘယ်လေးကိုဘယ်လေးနောက်ကနေအားပေးနော်ရှိပါဗျာအဲဝိဆာမီချေမှာဗျာနော်1 3ပါအာကြီးတို့ကတော့အကြောင်းဖရာတို့နိုင်နေပြီပထမတစ်ပွဲဟုတ်လားကိုရောက်ခဲ့တယ်နော်ဘနာနာဟုတ်ကဲ့ဘနာနာပါဗျာအခုပြောနေရတော့ချုံဝပေးနဲ့ကျိုးတော့ဘနာနာပါနော်ဟေးဒါလေးအာအဲ့တော့ပြတ်သွားလာကိုကြီးကောင်းပါပြီနော်ကိုကရရတကယ်ကောင်းပါပြီကောင်းပါပြီကောင်းပါပြီကဘလူးနိုင်နေဟောလာခင်ဗျခြေကူကြောက်နေခဲ့လို့ခြေကူဆိုတော့ဆာမီချိန်ပါပဲနော်1 3ပါဗျကိုကျူကနောက်တယ်နော်ကိုလည်းလုံးနိုင်ပြီဟောဘာလို့လဲဟောဘာလို့လဲတိုက်ခါရเออกูเดินนาตับลูมีตัวไอ้เปียเออกูจะสาบแช่ให้มันเนาะเออตูอ๋อหมัดตัดเลยนะตูตรีဖြစ်တော့ตูตรีဖြစ်ตูอ๋อเนี่ยสาบเลยอ่ะจีได้ไม่ปู่ไม้นี่ฮ่าใจเลยนะเนาะดาเวดาเวไปคิดจ้องหน้ามาสาบก็โดนเทรนเนี่ยเนาะยาดิยาดิมาก็เยี่ยมอยู่လူမန်လူမန်ဆမ်းပါနော်ဆမ်းပါကျိုးတင်ပြောလို့ရတယ်ပေါ့ပေါ့လို့ပေါ့ဆမ်းပြီးရှိမှာပြန်နော်လိုက်နေတာနော်ကျိုးတင်ပြောချင်းကျိုးတူ3ပါဗျာနော်ကျိုးတင်ပြောချင်းကျိုးတူ3ပါဗျာနော်ဆမ်းပြီး3 2ပါဗျာနော်လုံးငင်းနာတော့ဟိုလွဲကုန်ပြီပေးရကောင်းပါโอเค3 2ပါဗျာเนาะ3 2อ่ะโอเคซามิเช่2 3ပါเนาะโอเคเดี๋ยวผมวนแล้วครับผมขอไปเลยไปไล่มาซันอยู่ไปไล่มาเลยครับเดี๋ยวผมขึ้นไปหมดตอนนี้ดูมาต้อนแล้วครับกูเยยคนนี้ကိုရေးကြီးရမရတော့ဘူးထင်တယ်ကိုကြီးနော်ရွှေရှင်းလုံးမှာရွှေရှင်းလုံးမှာနော်ကြောင်းဖရာအာယုတေဘွေကရွှေရှင်းလုံးမှာ3 0ပါ3 0ကျေးဇူးအားလုံးပဲမင်္ဂလာပါဗျာ။နောက်ကျွန်တော်ပြည်လမ်းခြေလေးနဲ့နှိပ်သွားပါဦးဗျာနော်။ကိုပြန်ချင်းဟိုကျွန်တော်ဖုန်းကိုဝင်လာတယ်ဗျာ။အင်းကိုကျွန်တော်ဖုန်းနှလုံးပါတယ်ဗျာ။ဖုန်းဝင်လိုက်ကြည့်ကြ။အားကိုခိုင်စောကနောက်ပြီလို့မှန်တယ်။တဖန်ပြန်ခင်ပြီးပါတဖန်ပြန်ပြက်ခင်ပါလေကိုကြီးနော်ကိုခိုင်ဆိုဟုတ်ကဲ့ချိန်ရတာပါစားပါစားပါကိုကြီးနော်ပါစားအောင်ခံရနော်3ပါစားအောင်ခံတပောက်လို့တပောက်လို့ပါကြနော်ကိုခိုင်ဆိုရက်နောက်တယ်ဗျာနော်တဲ့တဲ့တဲ့ဘောင်းရလားဟာဘောင်းဘောင်းအားလေးလုံးလိုက်တော့ဘောင်းအားလေးလုံးလိုက်တော့ကိုစုစုပေါင်း9000ကိုဘာမှမလုပ်ဘူး။ကဲကိုကျွန်တော်แชร์ပေးထားတယ်။ဟုတ်ကဲ့။ကို၄ကြော်ကျေးဇူးပါနော်။แชร์ပေးလို့ကြည့်။แชร์ပေါ်ပါဗျ၄ကြော်ရယ်နော်။ကျေးဇူးတင်ပါဗျ။ခဏကွက်แชร์ပေါ်ပါနော်။ကျေးဇူးတင်ပါဗျ။တူတူဘယ်သူနိုင်တူတူကပ်လို့နိုင်မှာပါကိုကြီးနော်။ဟောကိုခိုင်ဆိုနောက်ပြီလို့ကျွန်တော်ကိုဖုန်းကနေတော့တောင်းဝင်တော့ခလို့လောက်လို့ရမှာလေလို့ကျွန်တော်လက်နဲ့လိုက်ကောက်အောင်ပါကိုကြီး။ကိုကိုင်တော့အိုင်းနေတော့ကိုကြီးနော်အိုင်းတော့ကတိနိုင်သွားတာလားအခုဟုတ်ပါတယ်ဗျာကိုအိုင်းတော်နိုင်သွားပါပြီနော်ပထမပွဲရတော့နောက်ပွဲလေးဆက်ပွဲလေးဆက်တဲ့တာနော်ဟုတ်ပါတယ်ကိုဖုန်းကပါသားပြုပါသားပါသားပါသားမှာတော့သူကတော့လုံးဝကောင်းပါနော်သူပါသားတစ်မျိုးပဲဆော့ပါဖြစ်တဲ့အတွက်3ဆာမချေ3ရောက်ပါပြီနော်ကိုချင်းရလားဟုတ်ပါကိုကိုစင်းစားပေးပါဗျာနော်3 0ပါဗျာ
ပဲကိုတော့ကောင်းပါဗျာကိုကင်းလေးခွန်ပေးလားနော်အိုင်တော့ကိုပဲလေးပါဗျာဟာနောက်ဘူးနော်ကိုဇုတ်ကြီးဗျာဟုတ်ပါဗျာအိုင်ရောဆိုရင်အိုင်တော့နော်စိတ်ဆိုးတော့နော်တွေ့နေမဟုတ်ပဲကြီးရောနော်အိုင်တော့ဆိုရင်တော့ကျွန်တော်တော့မဟုတ်ပဲတောင်းသားပါဗျာကျွန်တော်ခလေးပဲကြည်သားတော့မဟုတ်ပဲတောင်းသားမှာနော်ပထမဘွယ်ကတ်ကြီးနိုင်လာကိုအခုကပဲကြီးပေါက်လေတဲ့ကြီးဟုတ်ကဲ့ပထမဘွယ်ကတ်ကြီးနိုင်ပါတယ်နော်အခုတဲ့ကြီးကတော့73သိန်းပါဗျာနော်အခုဆက်ပွဲလေးကတော့73သိန်းဖြစ်ပါဗျာကျွန်တော်ကဖုန်းကိုကောင်းပါတယ်ဗျာနော်အိုင်ရောနိုင်မှာကုန်တာများဟုတ်ကဲ့ကျေးဇူးတော်နော်အိုင်ရောနိုင်ပါတယ်ဗျာနော်အပီးကြပါစိတ်ဆိုးကြည့်တယ်ပါရိုက်မှာဟာစိတ်ဆိုးရဲပါကိုကြီးနော်စိတ်ဆိုးရပါဗျာနော်ကျွန်တော်ကတော့ခင်တတ်ပါဗျာနော်လူတိုင်းကိုတော့ခင်တတ်ပါနော်ကျွန်တော်စိတ်လည်းမဆိုးတတ်ပါဘူးကဲကြည့်ကြတာကိုရေကျွန်တော်မိုးလေးပဲဝယ်ကြည့်လို့ကျွန်တော်အဲ့လိုဆိုကျွန်တော်ပို့ပြီးရန်နဲ့ကိုတည့်ရမလားကျွန်တော်ခလေးပဲရှိတယ်ဆိုတော့အများကြီးလို့ဟိုဘာညာတရကမတောင်းတက်ဘူးတည့်ရမလားတည့်ရမလားတက်ဘူးဝယ်လွင့်တယ်ဟုတ်ကဲ့လွင့်ပါတယ်နော်တော်တော်လွင့်ပါတယ်ဘာမှမပါဘူးကဲဝေးပါဗျာနော်ကောင်းနာမုံနဲ့ကောင်းနာမုံနဲ့ပြောတာကောင်းနာမုံနဲ့ဘယ်လိုလဲကိုကိုခိုင်လို့ရပါရဲ့ကျုံးနေတယ်ဒီကိုခိုင်လို့ရဟုတ်သေးဘူးကနော်။ခေါင်းနံမုံကဘာပြော။ဟာရက်ဆက်ပြီကိုကြီးอ่ะအဲ့လိုပြောပါနဲ့ဟုတ်ကဲ့ notify ဟောရေးပြီးပါနော်အလိုလေးနာနာလာဘနာနာဟုတ်ပါဘူးနော်။ 3 4 ကျွန်တော်ကတော့ဘနာနာဖန်ပေါ့နော်ဘနာနာတော့မဟုတ်ဘူး။မတွန့်သေးပါဘူးကိုခိုင်စိုးကြီးနော်ကိုကြီးအဲ့လိုပြောအားညမပြောပါနဲ့။ကဘလူနိုင်တယ်လို့နော်ကဘလူနိုင်တယ်ဟုတ်ပါတယ်ပထမဘွေကတော့ကဘလူတူတာတော့နိုင်ပါပါတယ်နော်တတိယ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 တတတိယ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 တကိုခိုင်စောဘလူကြီးတော့ကိုခိုင်စောမေးနေရကြကျွန်တော်ဘယ်သိမလဲလို့ကိုခိုင်စောကြီးကအပြရမရဘူးလေကိုခိုင်စောပြလို့မရဘူးကြီးဒုက္ခပါပဲကျွန်တော်ကြီးနောက်ချက်သွားတယ်ကျွန်တော်ဟုတ်တယ်ဟုတ်တယ်ပြောကဲအဲ့လိုလေးရိုက်ချရိုက်ပေးပါနော်ကိုကြီးနော်အဲ့လိုလေးကြအောင်နော်နိုင်ကြပါနော်ကဘလူနိုင်တော့ဟုတ်ပါတယ်ကြကျွန်တော်တော့မပြောတတ်ပါဘူးကြီးနော်ကျွန်တော်မဖြေတတ်ဘူးကိုကြီးကိုကြီးကကိုကြီးကိုယ်တိုင်လာကြည့်ပါနော်အဲ့လိုအားကြီးနဲ့နောက်ပါနော်ကြကိုရကိုရညီလဲညီကြเนาะအဲဖြေးပြီးဆိုပဲမဖြေးပြီးဘူးကြီးเนาะဝိမချလဲညီလဲဝိချလဲကျွန်တော်လည်းမပြောတတ်ပါဘူးကြီးကိုတိုင်လာကြည့်မှရအောင်เนาะကိုခိုင်တော့ငောက်ကျင်းထဲတာငါကိုခိုင်တော့ရငောက်ကျင်းတဲ့ငါနဲ့စီးထိုးတာเนาะတတိအော့ပါကိုကြီးเนาะကဲကိုဆိုတော့ကိုပြင်းလေးကောင်းပါဗျာတော်တော်ပါသွားတဲ့နေရာတစ်ခုပဲเนาะကိုဆိုရင်စင်ကြီးကင်တက်တယ်ဗျဝေးသွားပါလားကိုစင်ကြီးကင်တက်တယ်ကိုပဲလေးကဖန်နေကိုခင်လာဗျာခင်มาတယ်ဗျာเนาะကိုကိုကင်ဖြေးလို့မရဘူးမရဘူးကိမဖြေးပြီးနိုင်ဘူးเนาะโอเคဗျာเนาะကျွန်တော်ဖန်နေကိုခင်ပေးပါတယ်เนาะစတယ်โอเคရပါเนาะโอเคစူးစားတာခင်ရင်အပင်းရောကျေးဇူးပါကိုကြီးเนาะဘယ်လေးရောက်အောင်ပါတယ်ဘယ်ကကိုပဲလေးဆိုနိုင်တယ်ဆိုယူနိုက်တက်လို့လိုက်ချလာပြရမယ်နော်။ဘုန်းကဖိုင်ရတော့ညစားပေးတော့ကြည့်ဟုတ်ပါရဲ့။ကင်မရာချိသွားခိုင်းလိုက်တယ်ကိုခိုင်းစော်ဟုတ်သေးဘူးရကိုကြီးဟာ။အဲ့ဒါသခိုင်းလို့ရမှာ။ဒုက္ခပဲ။ခိုင်းစော်ကြောက်စေးထိုးနေရနော်။ခိုင်းလို့ရမဟုတ်သေးဘူးရ။ကြောင်းထရနဲ့မတွဲတော့ဘူး။ဘာလို့ပြောရလဲကိုကြီး။ချူတရားလေးတွေပေါ့ငားရည်ကဲချီအသားမဲမဲနဲ့ကောင်းလေးထိုင်ပေးပါရယ်ဟုတ်ဘူးထိုင်ပေးပါရယ်နော်ကဲကိုဆိုရင်တော့သာမင်ချိန်ပါဗျာနော်ဒီ6600ကျော်နော်ပြင်မယ်ဟိုကဘေးကအမှန်နဲ့ပြင်မယ်ကွဖြစ်ပြတယ်နောက်ပြေးထားမလို့ကွချင်းဝိစာမောင်ပါရယ်နော်ဥမောင်အောက်လေးပါနော်အမှန်ရဥမောင်တမီပါနော်ချင်းဝိစာမောင်တို့အောက်လေးပါနော်
ပါကြည့်လို့ရပါတယ်เนาะကြိုက်တဲ့လူပေးလိုက်ရတယ်အားပေးလို့ရပါဗျာเนาะကဲပေးရပါအားပေးရပါကြာပါဗျာကျွန်တော်တို့ပေးလိုက်ရတဲ့အစဉ်ပြင်းเนาะလိုက်ရ share လေးနဲ့ကဲကူညီသွားပါအောင်เนาะပြောပြောထားပါတယ်ကိုရင်เนาะအသားမဲမဲနဲ့အသားမဲမဲနဲ့အိမ်နီအကွက်နဲ့ကောင်လေးဘေးကဖယ်ပေးလို့ကျွန်တော်ပြောပေးထားပါတယ်ပြန်လေးပြီးလိုက်ချင်ကြွရှယ်ပြီးမယ်နော်ပြီးရင်ကျွန်တော်ကိုပဲလေးကောင်းကိုပဲလေးပေးရနေတော့ရှယ်ပြီးမယ်နော်ပါပါဘူးပြန်နော်အသာပဲပင်ကားသားပဲကိုကင်းလေးသားပဲပါဘူးပြန်နော်တယောက်ထူတယောက်ထူပါဗျာကိုကြီးတော့တယောက်ထူပါကဇင်းကြီးတယောက်ထူပါဗျာနော်အဲဘယ်လိုကပ်ဘလူကောင်းပါလဲနော်ရှင်ဟာနာแชร์ได้เดี๋ยวဟုတ်ကဲ့ကိုကြီးကိုကိုရောแชร์ไปတော့ကြီးတော့ဒါမဲ့แชร์တွေတော့မပေါ်သေးဘူးငါဖုတ်သက်လိုက်ပြီဝိဘဒုသတ်မှလည်းမသိဘူးညเนาะကိုခိုင်ဘာရောဘဒုသတ်မှလဲလို့ပေါ့ကိုကိုကနော်ဖုတ်ဒါမဲ့ချင်း3ဖုတ်ပါเนาะဖုတ်တော့မသတ်ပါနဲ့ကိုကြီးเนาะကြောက်လို့3ဖုတ်ပါဗျာเนาะအခုဆိုရင်တော့ကိုညီစောကောင်းပါလေဗျာအခုတော့ကိုညီစာပေးနေတူလောက်ဖို့ဖြစ်ပါဗျာပြည့်တယ်ဗျာဘူးမော23ပါဆိုတော့ပြကြံအခုလိုက်ရှိနေတော့ဟုတ်ကဲ့ပါဗျာကျွန်တော်လိုက်ကတော့ကြားတယ်ဗျာကြားတယ်ကြားပါဗျာလိုက်ရတော့ဒါကတော့ဒိုင်းမကောင်းတဲ့အချိန်မှာတော်တော်ကြားပါနော်ကျွန်တော်ဥတဂုံခရူတွေရောထုတ်လာကုန်ဗျာနော်အခုစာမီချိန်4 off ပါဗျာနော်โอเคครับผมจะแชร์ไปบ่เนาะเจื้อไปครับสิชื่ออาตาแม่ๆเนี่ยกองนี้เผ่ไปแล้วโอเคเดี๋ยวจะเปล่าได้เนาะโอเคอาตาแม่ๆเนี่ยกองนี้เผ่ไกลหน้าไปกูยีเนาะตูพ้งแซ่บไปกูยีไอ้หลุเตยไปแล้วไม่กล้ากูไข่เปล่ายีกูเลยเนาะเผ่ไว้เนาะตูพ้งแซ่บไล่ได้นี่ละตะคูนี่กูพ้งแซ่บมั้ยเนี่ยดิมาไล่ได้มางอกเปล่าพ้งแซ่บพี่แล้วเผ่ไกลหน้าเลยเนี่ยงาเยอะเลยโอเคกูส่วนเนาะကျေးဇူးပါနော်ကိုခိုင်ဆိုအဲ့လိုလေးရောက်ပြီတော့ကိုဆိုတော့ဖယ်သွားပါနော်ကိုချစ်လုံးပေါ်တော့ဖယ်သွားပါကြာနော်ဖိုးအော့ပါကြာနော်ရာကြီးဘာလဲဘာရလဲရပါရကျုပ်သာဝင်ချိန်မှာနော်ကိုဖုန်းကိုကန်တာမင်းရှိတယ်ဟုတ်ပါဘူးဟာအဲ့လိုချောက်ပြီးမှငါတော့ဖုန်းပြရမှာမင်းချလာဒီဦးဟုတ်ပါဘူးဘယ်လိုလဲဘယ်လိုပါလဲကျေကွနာစာမချိမ်းပါနော်ကိုအော့ပါပဲဗျာနော်ကိုအော့ပါပဲဗျာကျေကွတော့စင်ကြီးထိုးပဲဗျာကိုကင်းလေးတာရလေးပဲဗျာနော်ပြီးလိုက်ပြီးတော့လိုက်ပြီးအေးကိုကိုကိုဘောင်းနော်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 ကဲစင်ရလည်းကောင်းပါဗျာရှင်။ဟာလေးကနာစင်ရကောင်းပါနော်။ဒေလိုက်မှာပြီးပြီလေကိုပဲလေးဘိုင်းကိုပဲလေးဆိုယူနိုက်တက်စီးပွေတက်ကိုပဲလေးဆိုယူနိုက်တက်ဆိုပြီးပြီးတင်လို့နေနော်။ဟာလေးကနာတော့ရုပ်လိုက်ချတယ်နော်။ဟုတ်တယ်ဗျာတော့ရုပ်နိုင်ပါ။ကဲကိုဆိုရင်တော့စာပင်ချိန်ပါဗျာနော်။ကိုအော့ပါဗျာနော်ကိုအော့ပါဒီလိုစာမချိန်ပါဗျာနော်ကိုအော့ပါဗျာဒီကဟောကလည်းကြောက်เสียရကြဗျာနော်ကဲသာမီချိန်ပါနော်4 off ပါဗျာနော်ဟုတ်ပါရဲ့ကိုကင်းအထိတ်ကောင်းပါဗျာဟိုကြီးကောင်းပါရဲ့နော်ကောင်းပါရဲ့လာမတော့ဘလူးဘလူးကဲကိုစနကဘလူးအတင်လွဲသွားတော့ကိုကင်းလေးတို့စာပစ်လို့လက်ကြီးကလုံးလွယ်လွဲသွားနော်5 4ဖြစ်သွားပါနော်5 4ပါဗျာကဲကိုစင်နော်ကိုစင်လောဝဲအတွက်ကိုညီတော်က6 5ဘာမှနတ်သားတွေမဟုတ်ဘူးထိုးပေါက်တယ်က
这铺别了，这铺了。啊，俺发药了，现在都凉了。给谁付完了呢？给姑子那姑娘说，搞么呀？个鸡。给姑子那姑娘哩，搞么呀？白玩那龙啊？给姑子那。十铺啊，喏，三边线十铺啊，这些阿龙们明了，喏，交给你了，这里呢，给你搞方便，这个是给你做铺的边，这个是弄个鸡，土大，给过去的搞买边，喏，土大也铺啊，来搞买边，喏，三边线铺十吧边，喏，铺十一三边边。铺十吧边，喏。哎，我说那古平里搞嘛呀？哎，是铺啊的喏，是铺啊。是铺啊呀。他们先铺设备吧，那铺新设备吧。那个铺设备呢？给姑孙呢？他们先吃铺外边喏，给工人多了，给下面铺皮外边喏，工人多，他们包完了都快带完了，这个高外边，西边铺完喏，下面铺外边，给我们那都快带完了，这不高外边，铺下面外边。铺三米了呢，三米是三米铺啊，别。继续玩龙明了吧呢，三米铺啊，别。给，不是姑娘的，也是高嘛，别，搁不陪你呢，别呢，大爷的陪娘高呢，别，高了呢。过年到一线来搞嘛，你不要来嘛，后边过看一个节日吧，然后过年呢，你不要来嘛，都说让我们路下来，那你不要那个说变那边，那三边铺外边。都话都泥巴的 ，OK， 都话都话都泥巴的，对吧？喏，过去也拖歪了，没闹下巴来，喏，都话都泥巴的了。过这边嘛，对吧？喏，过新沙边边，尾巴边，喏，过新沙边尾巴边，这个是那过年做土边，喏，这边铺瓦边，这边铺瓦。给，我说那过年的三百包多少万呢？给你二十块，然后给二李九一二块买的呢。我说那一铺票多少元呢？一千万块元。哎，该不就说铺，铺我给你，你做完了一票的，三百件买，后给三百个高买的。给，我说那过年的多少万呢？一铺万元。那没有屁股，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 屁
ตุตาเลยก้าวเนาะเคยกูสนเนาะกูสิยิ่งชมมาแบบเนาะไปกูเอ้ยว่ะแบบเราคือเนาะกูฟุ้งหมดตายาลีแบบเนาะช่วยกูคุยกินลีทำไมใช่เอ้ยฟูแบบเนาะเออก็ทำเช่นกันนะปูเอ๋ยแบบนี้ปูเอ๋ยแบบนี้กูต้องกูซื้อทุ่มแบบนี้กูสิงห์เตะคนรวยทุกเรื่องกูกินได้ตายไปแบบเนาะกูงูฟัวเลยก้อนเลยแบบโอเคกูจะทำให้ใช่เอ้ยฟัวแบบเนาะกูยี่ก็ทำไปแบบเนาะเอ้ยฟัวแบบโอเคกูจะเนาะกูยี่ก็ทำไปแล้วดูเอ้ยนายฟัวพี่ตาไปแบบไฟในตัวจีเก่ามาไฟในตัวเราจู้จีเก่ามาเลยเนาะไฟกาเลยง่ายไปเลยตัวไฟในตัวจู้จีเก่ามาเลยเนาะกูนายมาแบบกูสิงห์ทุ่งมาแบบกูกินนี่ตายาลีเป็นมาไปใช่เนาะแกทำเป็นเชยมาเลยเนาะทำเป็นเชยนายฟัวเลยไปในดงลบวันกูยิ่งเนาะโอเคกูดูกูจะดูก้อมาเลยว่าเนาะไปข้อดีเสร็จได้น้องว่าปีอะบอกเนาะไปข้อดีมากปีอะเลยโอเคฟูนายมาเลยเออกูเห็นน้องทำไปใช่ไหมล่ะเนาะนายผู้ว่าเก๋ไปเข้าเลยแต่ดูตายาลีไปแบบเนาะตะเกียบลงมาขี่ตัวอะไรเชียร์ลงมาไปไปตัวอะไรไม่เอาไปเข้าอะไรไม่เอาเนาะไปเข้าวิจารอะไรไม่เอาไปเข้าวิบลูโลโก้ก็บลูว่าเราก็บลูสวยแต่งเนาะลงมาจะผ่านก็ชุดดูเวียพี่ว่าไปกูยินเนาะจะว่าปีนี่มันด้วยวิธีไปแบบเนาะชุดดูเวียก็ดูดูแบบเอานายว่าไปแบบเนาะกูจะกูกินเลยก้าวมาจ้ะนายผู้ว่าจ้ะเนาะกูจะมาไล่เข้าว่ะแล้วได้ไหมกำลังดีใจเลยเก๋กำลังดีใจก้าวมาจ้ะเนาะที่อยู่อารมณ์มีกันแล้วแบบเนาะเด็กกูจะเนาะทำไม่ใช่ผู้นายมาเปียเวลาเราคุยที่สาบิตยาวทุกคนยี่สิบสาบิตยาวทุกวันเนาะไปการงานวินดีเราเอาชีวิตเนาะงานวินดีมาเปียเด็กกูจะเนาะผู้นายมาเปียเนาะคุยที่ทุกมาเปียโอเคกูสนเนาะกูซีซาเป้ป่าวไว้ด้วยไฟไนท์ปิดตาไว้เนี่ยไฟไนท์วะเนาะเส้นไนท์วะเนาะกูเส้นไนท์ปิดตาไว้เนี่ยกูซีซาเป้ทับป่าวไว้เนาะเส้นไนท์วะเนี่ยเส้นไหนมาเนี่ยคือตัวนักกินเลยไปบอกไม่เอาไปใช่เนาะไอ้เจ็บอะไร
ဆိုတော့9ဆက်ပါဗျာကဲကိုကြီးတော့စားပြီးမကြော်ရတော့စားပြီးချိန်ဆင့်9ပါဗျာဆင့်9ပါကဲကိုကြီးစင်စားပြီးမကြော်ရတော့စားပြီးချိန်ပါဗျာနော်喂，四千多块的话，我们就在北京去。弟弟要不要？给姑孙呢，过年做啥别出门呀？过丰收了，内呢，快来就寄给我们。过完了，过丰收了，内嘛，快来就呢，泡面包呀。ဖိုင်နယ်တူတာရေကိုဖင်းကြီးကဖိုင်နယ်တော်တော်ကောင်းပါဗျ။အဲကိုသွင်းတော့9ဆက်ပါဗျ။ကိုညီတော်စားပဲလေးပါဗျ။အဲကပ်လို့ရှိရတော့ကဲမပေါက်ပါဘူးနော်စားပဲကစားမရှိဆက်9ပါဗျ။ကဲဆက်9ပါဗျနော်ဒီလိုကိုကင်းလေးတာယာလေးပဲပုံလေးနဲ့ကောင်းပါရဲ့နော်ဆာရှေး9ဆက်ပါဗျဟေးကူစင်တော့ကဲဆာရှေးပါဗျနော်ဆက်9ပါဆက်9နော်ဆက်9ပါဗျเดี๋ยวกูตัวเนาะกูฟุ้งกูเข้ามาเลยเนี่ยทําไม่ใช่9ซิบอ่ะเปียเนาะครับเปียเนาะเอาไปอยู่ไลค์แชร์นี่เนี่ยเอ่อหน่อยตั้วบ่าวเปียเดี๋ยวทําไม่ใช่9ว่ะเปียเนาะသာမင်းချိန်ရယ်နော်ကိုဖင်းသားပြီပါဗျစစ်နိုင်ပါဗျစစ်နိုင်ပါကဲကိုစကိုကြီးတော့တာယာလေးပဲထောက်ထားရယ်ကနော်ကွာရကောင်းပါနော်အမွေကွာလေသာမင်းချိန်နိုင်စစ်ပါဗျနိုင်စစ်ပါဗျကဲကိုစနောကိုကဘလူတလုံးပြလိုက်ရတဲ့အတွက်လက်စစ်ဖြစ်သွားပါပြီနော်လက်စစ်ပါဗျလက်စစ်ဖြစ်နေပါဟဲ့ကဲကိုစနောဘယ်နဲ့ဖိုင်းဘယ်နဲ့တင်မှာပိုက်ပေါ်မှာနော်လုံးဝဘယ်ညာရောနော်စိတ်ညာဗျဒီရှိပါတော့မင်္ဂလာပါဗျာကိုစင်တော့စစ်လက်ပါဗျာကိုစင်ကြီးစားပဲထုံးပါဗျာကဲကိုစင်တော့ကိုကင်းလေးကြီးမှာပေါက်ပါကဲကိုစင်တော့စားပဲချိန်ပါဗျာနော်ကဲ7လက်ဖြစ်သွားပါဗျာနော်7လက်ပါဗျာနော်ကဲကိုဖင်းရအားနဲ့ထိုးနေဗျာနော်စားပဲကိုအားပါဗျာ7ကဲကိုစင်ကိုဖုံးကိုတာယာလေးပဲဗျာနော်ရှုပ်ပါတော့ကိုကုန်းကိုတော်တော်ရှုပ်ခွားနိုင်တယ်ဘာလဲကွာဒီကုစနလက်ဆဲပေးမှာဗျာနော်ဒီချိပါလုံးမင်္ဂလာပါဗျာလက်ဆဲပေးတာ7လက်7လက်ပါဗျာနော်7လက်ပါဗျာနော်ကဲကိုကင်းလေးကောင်းပါဗျာစာပေချိန်ပါလားနော်
လက်သေးပြန်ပါဗျာလက်သေးပြန်ပါဗျာနော်လက်7ပြန်ပါခေစနာကောင်းပါလေဗျာဖေးဖိုက်ဖို့တန်းရပါနော်ဖေးတန်းရပါ7လက်ပါကိုယ်ကနေကိုဖင်းကြီးစားပေးထုတ်ပါနော်7လက်ပါဗျ7လက်ပါနော်အခုကိုကိုကြီးကောင်းပါရဲ့ပိုက်ပုံနော်ဒီကိစ္စစားပေးချင်းလက်7ပါဗျလက်7ပါနော်ဟဲ့ကုစနောကတ်ကိုကောင်းပါဗျာနော်စာပင်ရှေး7လက်ပါဗျာနော်စာပင်ရှေးပါဗျာနော်လက်7ပါဗျာကိုစနကိုညီတော့သားပဲထုံးမှာပြန်နော်လက်7ပါတယ်ဝေးပါလေဗျာနော်ကိုစင်းသားပဲထုံးမှာပြန်နော်7လက်ပါဗျာ7လက်ပါချစ်ချူအားလုံးမင်္ဂလာပါဗျာနော်ကျွန်တော်ပေးလေးကြည့်ရဆင်မြင်တော့ like share လေးနဲ့ညီသွားပါအောင်ဗျာကိုစနကိုစင်းသားပဲပိုက်တိုက်ပြီးတလုံးပေါက်သွားပါရောနော်8လက်ဖြစ်သွားပါရဲ့8လက်ပါဗျာနော်လက်8ပါခေါ်ဖာမချိန်လက်8ပါဗျာဟဲ့ဒီကနော်ကိုညီသားဖက်လုံးပေါက်သွားပါပြီနော်18ဖြစ်သွားပါပြီကိုညီသားဖက်ပေါက်သွားပါပြီနော်18ပါဗျာနော်18ဟုတ်ကဲ့ဒါကတူတာပါတဲ့ချင်းလက်ချတာပါနော်ဘာမရှိပါနော်စာပင်ချိန်ပါနော်ဘာမှာဖင်းစာပဲထုံးပါဗျာ8ဝမ်းပါဗျာကဲကုစကိုကင်းလေးဖယ်လေးနဲ့ပဲပေါ့မှာပဲပိုက်ပေါ့ပဲနော်18ပါ18ပါဗျာ18ပါဗျာကဲစာမချင်း8ဝမ်းပါဗျာ18ပါဗျာအဲ့ချိန်ပါပဲနော်18ပါဗျာကဲကုစနောတပ်လူကောင်းပါလေနော်ပိုက်ခေါ်လိုက်ချင်တယ်ကုစနော8ဝမ်းပါလေနော်ကိုစီးစားပဲထုံးပါဗျာ8ဝမ်းပါဗျာကဲကုစနောစာမင်းရှိ18ပါဗျာနော်ဒီအားလုံးပဲမင်္ဂလာပါဗျာ18ပါဗျာ
ကိုစွန်းတော့ကဲကဲကိုစွန်းတော့ကိုပြင်းလေးရှေ့ပြေးလာတဲ့အချိန်မှာအမှတ်ရမယ်ရှင်မရလိုက်ပါဘူးကောနော်ကျေးဇူးအားလုံးပဲမင်္ဂလာပါပဲเนาะအခုထွန်တော့အာမိုးဇက်မင်္ဂလာပါဘုဆောဆာဗေချေအေးဝမ်းပါဗျာခုခင်းကြီးဖားပဲထိုးမယ်ဗျာကဖုံးကိုကောင်းပါလေနော်ဟုတ်ကဲ့ဒီစာပေချိန်ပါပဲနော်ဝမ်းအိတ်ပါပဲနော်ဒီကိုညီတော့သားပဲထုံးမယ်ဗျကဲဝေးသွားပါလေဗျနော်စာပေချိန်အိတ်ဝမ်းပါဗျအခုဆိုကိုညီတော့ကောင်းပါဗျာနော်ငုံပြီးတော့ဆက်စလက်ကိုထုတ်ကောင်းပါဗျာဒီစာမီရှိမှာဗျာနော်ကိုညီတော့စားပြောဗျာအေး1 8ပါဗျာနော်ကိုညီတော့ကဲကိုတို့ကိုညီတော့ကိုတို့ကိုညီတော့စားပြပတ်သွားပါကြာဦးမပိုက်ခောက်ပြီးကျတော့ချီပြကြသွားတော့ကျတော့လဲဖယ်လို့မရတော့ဖြစ်သွားဗျာ2 8ပါဗျာနော်2 8ကဲ2 8ပါဗျာနော်။ဆာမင်ချက်။ဆာမင်တက်ပါဗျာနော်။အမှတ်တက်ပါ2 8ဖြစ်ပါဘူး။ဘယ်ရရဘယ်ရရ။မိုင်းလိုက်တယ်မရတွန်းလာတယ်။ကဲကိုရှင်နော်။နိုးလေးတော့တူတက်။ဟုတ်တယ်။အိုးပိုက်ခေါက်ပြီးတော့ကျသွားပါတယ်နော်။ပိုက်ပူရိုက်ချ။ခေးကြည့်လာတော့။ကဲကိုရှင်နော်ဆာမင်ချက်8 2ပါဗျာနော်။ကိုရှင်နော်ကိုသင်ကြီးစားပြီးထိုးမှာဗျာနော်။ issue အားလုံးပဲ။ကိုစင်တော့ကိုပင်လေးကောင်းပါဗျာကဲဝေးတဲ့ချင်းကိုစင်နဲ့ဖြိသွားအတွက်ဝေးချင်းဝေးလိုက်ပါနော်အေးမပေးနဲ့မရအောင်ပေးပါနဲ့ကဲကိုတော့စာမင်ချိတ် 28 ပါဗျာနော် 28 ကဲကိုစင်တော့ကောင်းပါတယ်ဗျာမိုက်ကျော်ပြီကဲကိုတော့စာမင်ချိတ်ပါနော် 82 ပါဗျာကိုစင်စားပဲထုံးပါဗျာနော်ဒီဘောတော့မဟုတ်ဘူး 82 ပါနော်ကောင်းပါရဲ့ကိုစင်ကိုကင်းလေးအေးကောင်းပါရဲ့အဲ့ဒီမပေါ့ဘူးနည်းအောင်ဆွဲတိုင်းမရအောင်စိတ်မရအောင်အေးကိုစင်တော့28ပါဗျာနော်ကိုကြီးတော်ထုံးပါဗျာနော်ကိုကြီးတော်စားပြထုံးပါဗျာအေးငါမပွဲရပြီဆရာလေးတော့မလာကြည့်တယ်ပါဘောကြီးကဲသူတာကောင်းပါဗျာနည်းပလိတ်မှာတွေ့ရဲ့ခင်ဗျာကဲကိုစင်တော့ကိုစင်စားပြထုံးပါဗျာနော်82ပါဗျဒီအားလုံးပဲမင်္ဂလာပါနော်82ပါဗျ82ပါကိုကျွန်တော်ကိုဖုံးကိုကဲမိသွားပါဗျ82ပါ92ပါကဲကပလူဆယ်ချင်းပြီးသွားတော့92ဖြစ်သွားပါဗျ92ပါနော်နောက်မှကြည့်ပါနော်92ပါ92ကဲ92ပါဗျကိုစင်းစားပဲထုံးပါဗျโอเคโซโกฟงโกตายาเลยเว้ยเนี่ยไอ้เราแซ่จี้ได้เลยไอ้เราแซ่จี้ได้เลยเกะ29ครับเนี่ยมีตาได้สกาดก็ก็ห่างๆก็เจอแล้วพี่น้องไม่ได้အာကိုဖုံးကိုခန်းကြီးတိုးတက်လာလေးချဟုတ်ကဲ့ဗျာနော်သူဆက်စလစ်ကနော်သူကကြီးသားဆောရဲ့လူတွေအတွက်ချုပ်ကတော့မကြောက်ပါဘူးနော်ချုပ်ထိုးရဲ့အတွက်ချုပ်ကမကြောက်ပါဘူးကဲကိုဆိုရင်တော့2 9ပါဗျာ2 9ပါ
ကဲကိုတို့ကိုကြီးစားပြီးလုံးဝတိုင်ကိုရှမ်းမြောက်မှာနော်ကိုတို့ကိုစင်းစားပြီးထုံးမှာဗျ92ပါဗျကဲကိုတို့ကိုပုံကိုတာယာလေးပဲထုတ်ထားရဗျကဲပြစ်ရှင်ကောင်းပါဗျ9နဲ့ခွဲပြစ်ပါကောင်းပါလေကဲကိုစနောကိုကြီးတော့စားပြီးထုံးမှာဗျနော်တွဲနိုင်ပါဗျာနော်တူးနိုင်ပါဗျာဘုကြီးကြောစားပြီးတောက်သွားပါဗျာကဲ3 9ဖြစ်သွားပါဗျာ3 9ဖြစ်သွားပါဗျာနော်ဘုကြီးတော့စားပြီးလုံးကောက်သွားပါဗျာပြည့်စုံအားလုံးပဲမင်္ဂလာကြောပေးလမ်းရှယ်တွေနဲ့ကြီးသွားပါမယ်နော်ဒီကုသဘုကြီးကြော3 9ဖြစ်သွားပါဗျာဘုကြီးကြောချက်ထုံးပါဗျာနော်3 9ပါကဲဘုရားရှင်တို့တက်ခေါ်ပါပါဗျာနော်ကဲရိုင်းသွားအတွက်ကိုကင်လေးမိသွားပါဗျာကဲဘုရားရှင်တို့ကိုဖို့ကဲကိုဟုတ်တက်သွားပြီနော်ဘုရားရှင်တို့မိဆိုစားပြီတော့လှုပ်လှုပ်တယ်ဗျာနော်ဒီဘွဲမှာကိုရောစားပြီတော့လှုပ်လှုပ်ပါဗျာမိကကြည့်ရကြာဘွဲရောက်ပါကြာကဲဒီတော့ဟုတ်နိုင်ပါတော့နော်ဟုတ်နိုင်ဖြစ်သွားပါဗျာကဲကုစံတော့ကိုကဲကမရှိမှတလုံးပေါက်သွားပြီဗျာကဲကုစံတော့ကိုဖုန်းကိုကဲ point 9ဖြစ်သွားပါဗျာ point 9ပါတော့နော် point 9ပါနေရနော်ဟာကဲဈာချင်းဝေးသွားပါရနော်ဟုတ်ပါရကနော်ဆိုင်မိုးကြီးဟာဟုတ်ကဲ့ပါဗျာနော်ဟုတ်ခံနေကူပါပဲအားပေးလို့ကဲကိုစနောကိုစင်ကြီးသားပဲပတ်သွားအတွက်လက်ပွိုက်ဖြစ်သွားပါရနော်ကိုစင်ကြီးသားပဲလုံးဝ line နဲ့ကြာသွားအတွက်လက်ပွိုက်ဖြစ်သွားပါဗျာကဲလက်ပွိုက်ဖြစ်သွားပါဗျာလက်ပွိုက်ဖြစ်သွားပါလက်ပွိုက်ပါနော်နားလေးပါပွိုက်ကဲဒီကကိုညီတော့ကောင်းပါရဲ့နော်ဆက်ပြီးခုတာခွဲလိုက်ခွဲလိုက်ကဲကိုစံတော့ပွိုင်းလက်ပါရဲ့နော်သူကညစာပဲကအာကြီးတဲ့အရန်ကောင်းဟုတ်လားကိုစံကြီးဟုတ်လားသူကခွင်းကြီးလောက်ပါရဲ့နော်ခေချောင်းသားမအာကြီးစာပဲကလည်းတော်တော်ကောင်းနေတယ်နော်ကဲပွိုင်းလက်ပါဗျာကဲကိုစံတော့ဂိဆက်လက်နဲ့ပြီးသားပါရဲ့နော်35မှာဖယ်မှန်းနဲ့ပြီးဆက်ချောင်းမှာဖယ်မှန်းနဲ့ပြီးဆုံးသွားပါပြီအားလုံးပဲကျေးဇူးတင်ပါတယ်နော်